ဝါဆိုသင်္ကန်းဝါဆိုစွမ်းနဝကမ္မဓမ္မပူဇာစေပရိသမင်း
तो अब ये सीख भी दी हो वो उससे कहती हूँ को सोचा है कुल उपाय ने संसार दियो न मोर ना दिया भी तो रोजे ने तो ये हो या दीवा पे तो रो काम तो अलू लो पता था है पां आते आ रहे तेरो तेरो काम तो यान सची तो अरे आप हम तेरो काम तो दूरे लोगों लोग की लोग ना ले आप चेते ताजा तिकड़ी ส่วนอัตตเตเนี่ยอัตตสีอัตตธรรมธรรมปุสสะอัตตดุเรทาจาเรดุศีดุมาเกตาสุรีวาโสเตเนี่ยดุเรเนี่ยอัตตศีนี้ทาลงเปตตุปุเวตุดุเรตุเรขัมมามีมีรูปิยังสัจฉิโตอริยะกองตรอกองนี้โหดุเรดุกองดุนี้เนี่ยอัญญีดุจัตตันตะอัตนาปุจัตโกอีรูจีมุล่ะจริงๆครับจริงๆเลยได้จ้ะ ยังสัจฉิโตได้ตรีตาองค์ตรองค์นี้ดูได้อนุสุราบลุตุตะเลนี่ดูมียินนัมเบอร์1ยงยงจีจีเนี่ยดูจ๋าบลุดูจ๋าล่ะเนี่ยยงยงจีจีเนี่ยดูจ๋าดูได้คําว่าตุญญาดูโหลไล่ดูดาพอกูตุญญาขอโหลปาตวาดาไม่ถูกยงจีโหลดูดาอาจารย์เลยยงจีโหลดูดา ယုံကြည်တဲ့ဆိုတာကအာကိုယုံကြည်တာလေလို့ပြီးရင်ယရနာ၃မှာရဲ့ဂုံတွေကိုယုံကြည်တာအာကိုယုံကြည်တာလေယရနာ၃မှာရဲ့ဂုံတွေကိုယုံကြည်တာယရနာ၃မှာရဲ့ဂုံတွေကိုလည်းပဲယုံကြည်တယ်တဲ့နောက်ကောင်းတာလို့ရင်အာကျိုးရမယ်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်လို့ကောင်းတာလို့ရင်ကောင်းကျိုးရမယ်လို့ယုံကြည်ပြီးအတွက်ကြောင့်တကယ်ရှိအောင်ကြောင်းတဲ့ဒီမှာကုသိုလ်လာလို့တာ เสียเราอ้านน่ะลูกกุตุลุกตาล่ะยุ่งจีลุกยุ่งจีลุกตะสงเตียงกันไคลุกกุตุลุกตาล่ะยุ่งจีลุกยุ่งจีลุกครับก้าวน่ะลุ่งเห็นอาจุยะเมอาจุยะองค์จุยะเมมะก้าวน่ะลุ่งเห็นเนาะมะก้าวลุ่งนี่ยามมาเป็นลูกยุ่งจีท้าที่ด้วยจอกดีกะนี้ชัวเวจังโกปัตตนะธรรมยีตาจีตวินมาร้อเพียงวาสุลาภิ นี่ดูนี่เนี่ยอานุธรรมญาติมาโตปุตตุดูปุตตุญาติฤดูโลสีกุเมนี้ก้องน่ะลุบนี้ที่ด้วยจองเอกันโมจะก้องจูยามาเป็นโลยงจีโลดูเลยนะเลยอ่ะครับอนุกุมาอานาลุดูดาเลยบ่กูอนุกุมาจอกลุดูดาเลยบ่กูอนุกุมานั่นลุดูดาเลยบ่กูยงจีโลดูดาอาจิลุดูดายงจีโลดูดา ถ้าเจ้านัมเบอร์1ดูได้คํามายงยงจีจีเนี่ยดูยะเป็นโหลโหลดาเรามาปองตรอปองโหลตีตีชาชาธรรมะตายะมาละมาตายะครับครับทีไอ้เรายงจีมุเนี่ยดูได้ตันตะสาธนาปุจฉะผู้ยีจีเนี่ยนอกนัมเบอร์1ดูได้คํามายูยูตีตีดูยะเลยโหลดูยะครับดูยูตีตีครับดูยูตีตีดูยะเลยดูได้ตันตะสาธนาปุจฉะคํามาผู้ยีนี้ตีตีกลีเป็นဖြစ်ပါซิ အဲခိုင်ရင်ပြောရရင်ကိုရင်တက်ချီကလေးဖြစ်ပါစေသူတဲ့ခါမှာယူယူတည်တည်သူရအဲကိုရင်ကလေးကမှမီးလောက်ရှိတာငါသာသမီးလောက်ရှိတာပဲအယူတည်ပြေးစရာမလိုဘူးအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ရော့ကိုရင်အင်းကိုရင်ဒီလိုဘယ်တော့မှမလောက်ရဘူးတဲ့အဲ့ဒီလိုလုပ်ရင်မယူမတည်ပြူတယ်လို့ခေါ်တယ်စုံကလေးတစ်စွန်းတည်းအောင်မှသူလိုက်တာကစပြီးတော့ကိုရင်ကလေးဆိုပြီးတော့ချင်းသေးပြီးတော့မယူမတည်ပြူတယ်ရင်
ဒါကြောင့်တို့ရဲ့အမှန်ရိုးရိုးသေးသေးနဲ့မလူရမာလာတူရမာလာဘုရားဝင်သေးသေးလေးဆိုပြီးတော့မယုံမတည်လို့ရင်ဘယ်သူနဲ့နာမှာလဲကိုနဲ့နာမှာပတ်စံကုန်ပြီးတော့တန်တရာမှာဆိုပြူပြီးဆိုမှာဒါကြောင့်တို့ဒကာဒကာမကောင်းတော်ကောင်းလို့တူတဲ့အခါမှာလူလူကြမယ်ရိုးရိုးသေးသေးတူရမယ်ရိုးရိုးသေးသေးတူတတ်ဖို့အရေးကြီးတယ်နော်ဒီပြေချာချာအလူကံပုဂ္ဂိုလ်ဆိုတာကကိုယ့်ကိုချီးမြှောက်ပေးမဲ့ပုဂ္ဂိုလ်ကိုယ့်ကိုယ်တို့ရအောင်သူကချီးမြှောက်ပေးမဲ့ပုဂ္ဂိုလ်ဖြစ်ပြီးအတွက်ကြောင့်အလူကံပုဂ္ဂိုလ်ကိုတယုတ်တည်းတည်းတစားနဲ့တက်တန်းတန်းသာသနာပြုတတ်ဖို့အရေးကြီးတယ်။ဒါကြောင့်ရိုးရိုးသေးသေးနဲ့လူရမယ်။နံပါတ်3အချိန်ခါကြည့်လူရမယ်။ဘယ်လိုလုပ်မလဲ။အချိန်ခါကြည့်ပြီးတော့လူရမယ်အချိန်ခါကြည့်ပြီးတော့လူတွေဆိုတာကတော့ချင်းလိုအပ်တဲ့အချိန်ခါမှာလိုအပ်တာလေးကိုကြည့်ပြီးတော့လူတန်တန်းတာအာသနာပြုတတ်ရလေလိုအပ်တဲ့အချိန်ခါလေးမှာလိုအပ်တာလေးကိုကြည့်ပြီးတော့လူတန်တန်းတာအာသနာပြုတတ်တာကိုအချိန်ခါကြည့်လူတွေတို့ခေါ်တယ်ဘယ်လိုလုပ်တာလဲအေးလိုအပ်တဲ့ကွက်လက်ကလေးကိုကြည့်ပြီးတော့ဖြည့်ဆည်းပြီးတော့လူတန်းနာမျိုးကိုအချိန်ခါကြည့်လူတွေတို့ခေါ်ပါတယ်
အဲ့တော့ချိန်ခါကြည့်ပြီးတော့တွေ့ရတယ်နောက်တစ်ခုကမချီပန်းအောင်တွေ့ရတယ်ဘယ်လိုလုပ်မလဲမချီပန်းအောင်တွေ့ရပါမချီပန်းအောင်တွေ့ရရင်ဆိုတာကဘယ်လိုလုပ်မလဲလို့ဘေးရင်လူတွေတန်းတဲ့သာသနာပြုတဲ့အခါမှာမိမိကိုယ်ကိုယ်လည်းမချီကိုက်ဆရာဘူးသူတို့ဟာနေကိုယ်လည်းမချီကိုက်ဆရာဘူးမိမိသူတို့ဟာတပ်ကူတန်းအလုံးကိုမချီကိုက်အောင်တွေ့ရတယ်။မကြီးကတော့ဘလုံးလုံးမလဲဆိုလို့ရှိရင်ဒီလိုအလူမျိုးကဒုက္ခကိုတွန်းနိုင်တာသူများတွေတွန်းနိုင်တာမဟုတ်ဘူးဒါမျိုးကဒုက္ခကိုတွန်းနိုင်တာဆိုတော့မိမိကိုယ်ကိုကြီးကြိုက်တယ်လို့ခေါ်တယ်သူများတွေတွန်းနိုင်တာမဟုတ်ဘူးဆိုရင်အဲ့ဒါသူများကိုကြီးကြိုက်တယ်လို့ခေါ်တယ်မိမိကိုယ်ကိုဒုက္ခတွန်းနိုင်တာဆိုတာကဒုက္ခကလည်းကမှာပေါင်းတော့ကောင်းလို့ကိုယ့်ကိုယ်ကိုချိမြောက်ပြီးတော့ပြောဆိုတာအ
ကိုကိုကိုချင်းမြောက်တယ်ကိုကိုကိုမြောက်မြင့်တယ်လို့ခေါ်တယ်သူများတွေလူနိုင်ငံကိုဟုဆိုရင်ဘာသာပွန်ပန်းနာသူတို့ဘာတွေကိုနှိမ့်ချတယ်လို့ခေါ်တယ်ကိုကိုကိုမြောက်မြင့်တယ်ဆိုတာကဒါလောဘသူများကိုနှိမ့်ချတယ်ဆိုတာကဒေါသလောဘနဲ့လည်းမလူနဲ့ဒေါသနဲ့လည်းမလူနဲ့တဲ့တကယ်ကိုရိုးရိုးချင်းချင်းနဲ့စေတနာသုံးနာပြဌာန်းပြီးတော့တွေ့ရမယ်လို့ဆိုလိုပါလေ ဤဒါကြောင့်မိမိသူတော်ဘာမှတ်ဦးသားလုံးကိုမချိခတ်အောင်လူရမယ်တဲ့။နောက်ဆုံးကတော့မစွန်ညိအောင်လူရမယ်။ဘယ်လိုလူရမလဲ?မစွန်ညိအောင်လုပ်ရမယ်။မစွန်ညိအောင်လူဆိုတာကတော့ဒီကံကမ္မကောင်းတော်ကောင်းလို့စေတနာ၃ဉာဏ်ပြန်ထမ်းပြီးတော့ဘယ်နဲ့တန်း?၃ဉာဏ်။စေတနာ၄တဲ့ဥပ္ပါစေတနာ ဘုံသာစေတနာအပ္ပရာစေတနာဆိုပြီးတော့စေတနာဘယ်နှမျိုး?ဘုံသာမလူခင်ကလေးကကြိုးတင်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတာဥပ္ပါစေတနာလူစေချိန်ခါမှာမိမိဝမ်းမြောက်ဝမ်းသာဖြစ်နေတာကဘုံသာစေတနာလူပြီးနောက်မှဝမ်းမြောက်ဝမ်းသာဖြစ်နေတာကအပ္ပရာစေတနာမလူပြီးနောက်ဝမ်းသာရင် ဘုံသာစေတနာလူပြီးနောက်မှဝမ်းသာရင်အပ္ပရာစေတနာဆိုပြီးတော့စေတနာဘယ်နှမျိုး?သုံးမျိုးပါဗျာစေတနာ၃မျိုးပြဋ္ဌာန်းရမယ်မလူခင်ကလေးကကြိုးတင်ပြီးတော့စဉ်းစားရမယ်လူသင့်မလူသင့်မလူခင်ကကြိုးတင်ပြီးတော့စဉ်းစားရမယ်အဲ့တော့မိမိတို့ဆုံးဖြတ်ချက်မချခင်မှာကြိုးတင်ပြီးတော့စဉ်းစားရမယ်အဲ့တော့စဉ်းစားပြီးဆုံးဖြတ်ချက်ချပြီးပြီးဆိုရင်တော့ဖြင့်ဝမ်းမြောက်ဝမ်းသာတဲ့လူတိုင်းတန်းတိ
ကြည့်ကြည့်လေးလေးရွှေရွှေလန်းလန်းဝမ်းမြောက်ဝမ်းသာနဲ့လူတန်းကြီးကျိုးပြီးတော့လည်းရွှေရွှေလန်းလန်းဝမ်းမြောက်ဝမ်းသာနဲ့ကျိုးပြီးတော့
လူတော်ကជីជីလေးလေးနဲ့လူတန်းတော်တယ်အကျိုးပြီးတော်တယ်ជីជីလေးနဲ့အကျိုးပြီးတာအဲ့တော့မှာဘုကနဲ့သူကဲစင်ခါတော့ကတော့ကောင်းများကမကြီးမလင်းနဲ့လူတန်းကြီးအကျိုးပြီးတော်တယ်မကြီးမလင်းအကျိုးပြီးတတ်တယ်တို့တရားတော်ဝဲလုံးကအခုជីလေးနဲ့လူလီလာမကြီးလေးနဲ့လူလီလာဒါဆိုရင်တော့မကြီးជីလေးနဲ့လူပဲလို့ပေါ့နော်ဟုတ်တယ်အဲ့ဒါတော့ကောင်းနေကိုတူတဲ့အတိုင်းအကျိုးပြီးတာ အဲ့ကြောင့်မကြီးမလင်းကြီးမဖြစ်ရမေးအောင်အခုခရေကလူတဲ့အန်တက်ဖို့အရေးမကြီးတာအရေးကြီးတာမကြီးပါဘူးခင်ဗျာမလူခင်ကကျွတင်စင်းသာလူပြီးဆိုရင်တော့ဘယ်လိုလူရမလဲជីជីလင်းလင်းနဲ့လူရမှာပါတယ်ជីជីလင်းလင်းရှင်ရှင်လန်းလန်းဝမ်းမြောက်ဝမ်းသာအားရပါရနဲ့လူလိုက်မှာအကျိုးပြီးတော့တယ်အဲ့ဒီတိုင်းကျိုးပြီးတာဒါကြောင့်ပြောတာပေါ့လူပြီးတော့တော်ကောင်းများကြီးအဲ့ဒါအကျိုးပြီးဆိုရင်မဖြစ်
ကျွေးပါလာပါအဲ့ဒါမျိုးမဖြစ်ရလေးအောင်ဝမ်ရောက်ဝမ်းသာနဲ့မလူဝမ်းမှာလားဝမ်းပါပါဗျာជីជីလင်းလင်းရှင်ရှင်လင်းလင်းဆိုတော့တော့ကောင်းများကြီးစကားကဝိတိတိတွေဝိုင်းနေသေးတယ်လူကြီးအဖြောင်းပြောရင်ជីជីလင်းလင်းလူကြီးជីជីလင်းလင်းကျိုးပြီးလေဆိုတာရုပ်စင်းမာတယ်လို့ပြောတာရုပ်ရုပ်ជីជីတို့ရင်မဖြစ်လေ ယုံယုံကြည်ကြည်တို့ရင်မဖြစ်လေယုံစင်းမာတယ်ယုံစင်းသားပါတဲ့ပုဂ္ဂိုလ်ဟာလုံးလေးကြလို့ယုံယုံကြည်ကြည်နဲ့လူပြေကြလို့ယုံစင်းမမှားတာဒီဘယ်လိုလူလဲအဲ့တော့အင်္ဂန်းစာကြည့်ပါဘယ်လိုကိုတော်ကောင်းများကကိုကြိုက်တဲ့လမ်းကိုမယူရမှာယူရမှာအားကြောင့်မလူရင်လည်းအရှင်းမလူနဲ့တူပြီးဆိုမှတော့တကယ်ကိုယုံယုံကြည်ကြည်နဲ့လူတန်တန်သာသနာပြုတတ်ဖို့ရည်မကြည့်တာလားရည်ကြည့်တာ ကြည့်တာအဲ့တော့လောကကြီးမှာတချို့ကြတော့ချမ်းသာတဲ့လူတွေတော့မရှိဘူးလားရှိပါတယ်တချို့ကြတော့ရုပ်စင်းလာတာတွေမရှိဘူးလားရှိပါတယ်ချမ်းသာတာကလူတွေလို့ချမ်းသာဒါနအားကောင်းလို့ဒါနမျိုးစေ့ချောင်းချမ်းသာလူလို့ချမ်းသာတယ်ရုပ်စင်းငါချောမောလှပါတာကယုံကြည်ခြင်းနဲ့လူလို့ရုပ်စင်းလာတာယုံကြည်တဲ့အပြည့်နဲ့လူလို့ရေယုံကြည်မှုအပြည့်နဲ့လူလို့ရုံယုံကြည်ကြီးရှင်ရှင်လန်းလန်းနဲ့လူလို့ရုပ်စင်းလာ
मटाऊ में ने पीरे सुबह छना तेनो कोरे जोड़िया तू ये छना छना ना भाभी लो लुगे लो ऐरो छना भीरो यो सेना ना का बलू लुगे लो यो यो जीजी ने लुगे लो छना भीरो यो सेना ना का रो मयो बजी लुगे लो अंदर आओ ना का कुडूरे तेरां तेरी छना ना या तेरी छना ना भीरो ดัสสันนิชันตาပြီးတော့အယုံဆိုးအကြီးတန်တာကဘလို့လူပဲလို့မယုံမကြီးသူပဲလို့ဘလို့ချင်းလူပဲလို့ဟုတ်တယ်မလားငကန်တော်ကြီးနဲ့သူဝင်ခဲ့တာငကန်တော်ကြီးနဲ့သူပြီးတဲ့တည်းတန်တန်တရာလို့အဲ့လိုပါသွားချက်ဒါကြောင့်အဲ့လိုမတိခင်တုန်းကသူတော်ကောင်းများကဘလို့ပဲသူခဲ့သူခဲ့တည်တဲ့အချိန်ခါမှာအတက်နိုင်ဆုံးကြီးကြီးမင်းမင်းရှင်ရှင်လန်းလန်းနဲ့လူတက်တန်တက်အောင်နဲ့မကြိုးစားမှလားကြိုးစား ဒါကြောင့်ယိုယိုကြီးကြီးနဲ့လူရမယ်နံပါတ်၄ကယိုယိုသေးသေးနဲ့လူရမယ်လူတဲ့အတွက်ကြောင့်ချမ်းသာခြင်းလို့ခေါ်တဲ့ဂျိုးတရားလေးရပါလေချမ်းသာရုံနဲ့ဟုတ်တယ်လေယိုယိုသေးသေးသူတော့ဩဇာကြောင့်နဲ့ယိုယိုသေးသေးသူရင်ပါလေဩဇာကြောင့်နဲ့ကိုပြောတဲ့စကားကိုသူများကနားခံတယ်အဲဒါဩဇာကြောင့်နဲ့လို့အဲဆိုကြတော့မိမိရဲ့မိသားစုမှလည်းဩဇာကြောင့်နဲ့ကိုယ့်ရဲ့တပည့်တွေကလည်းကိုယ့်ဘောဩဇာ
โยโยติติตุเกโลโอสันมะยองนาก็รอบลุลุเกโลมะโยมะติตุเกโลอะจังฉันตาปี้รออสันยองนาอยู่ๆติติตุเกโลฉันตาปี้รออสันมะยองนาก็รอมะโยมะติตุเกโลอีรุนาเลยนะอฉิงคาโหจี้ปี้รอตุยะเมโลอะเตฉิงคามาลัวดาลีโหจี้ปี้รอตุยะเมสร้อเอเนตุดาเยกาตุดาอีกามามีตาสุปองตรอก้องนี้กา เออคุณโลกะโยกาญิဖြစ်ရဲ့အချိန်ခါမှာတန်ဃာရောရှင်သူမြတ်ကြီးဆုံးမမကြောက်ဘူးဆိုတော့တို့စွန့်ဒီစက္ကတူရန်ပဲနေအားလည်းပဲအချိန်ခါကြည့်ကြရမယ်နော်အခုဝါဆိုတင်ငန်းကြီးလူအမမဲဆိုပြီးတော့တူရန်နာဝါဆိုတင်ငန်းတူရန်နာဒါပါပဲပြောပြောဝါဆိုတင်ငန်းတူရန်နဲ့ဆိုတာနဲ့အချိန်ခါကြည့်ကြရပဲလူအပ်တာလေးကို
ကြည့်ပြီးတော့လူတွေလို့ဒီလိုနားလေရမလို့အဲဒီလိုလိုအပ်တာလေးကိုကြည့်ပြီးတော့လူကြံအမ်းညာတဲ့သာသနာပြုကြတဲ့ဒကာဒကမတွေဟာလိုအပ်တဲ့ပွက်လက်လေးကိုကြည့်ပြီးတော့လူတော်တဲ့သူများလိုအပ်တာကိုဖြည့်စည်းတော့ကိုယ့်အလေကြတော့လေလိုအပ်တာကိုဖြည့်စည်းမဲ့ပုဂ္ဂိုလ်ကြီးကျွမ်းတတ်တယ်ဒီအဲဒီလိုတဲ့သူများကိုယ်အလိုက်တတိတွင်းကိုယ့်အတွက်ပဲအလိုက်တတိအကျိုးပေးမရမှာရမှာ အကြောင်းမကောင်းတာလားအကြောင်းကောင်းတာအကြောင်းကောင်းတာအကြောင်းကောင်းရင်တော့မကောင်းမလဲအကျိုးပေးကောင်းနေဒါကြောင့်ဘုရားတရားကောင်းကောင်းယူရင်အကျိုးပေးကောင်းရတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒီနာပမိမလျောမဘောမတန်ထက်တန်သောအပ္ပမာရတတိတရားဖြင့်တံပါတိထဥစီကိုငါပြေစုံနိုင်ကြပါစေကုန်တည်း